ရစ်တာအမည်စဉ်အောင်ပွဲဝင်အားလုံးပဲမင်္ဂလာပါတငယ်ချင်းတို့ရေငယ်ကလေးတို့ရေ Sky Math Story ကာတွန်း channel လေးကနေပြီးတော့ပြန်လေးကြိုဆိုလိုက်ပါတယ်ငယ်ကလေးများရေစိတ်ဝင်စားစရာကာတွန်းလေးတွေကိုနေ့စဉ်တင်ဆက်ပေးမှာမလို့ subscribe လေးနေပြီးတော့အားပေးခဲ့ပါဦးနော်ဒါဆိုရင်တော့ဇာတ်လမ်းလေးကိုအခုပဲစတင်လိုက်ပါပြီဒီကနေ့ကတော့ကြီးကမ်းမခေါ်ရီရဲ့သားလေးဂျာကူရဲ့ဝင်းနေရမြက်လေးပါဂျာကူလေးကတော့အရန်ကိုပြောနေတာပေါ့တားလေးဂျာကူရဲ့သွားအားလုံးကိုသွားဖိတ်ခြင်းပြီးတော့မေမေကတာမွေးနေရအတွက်မြို့ကနေချောကလက်ကိတ်ကြီးဝေလာတယ်ဆိုတဲ့အကြောင်းကိုပါထည့်ပြောနော်မေမေကူကူတို့ဂူရီယာတို့မောင်နှမကိုရောတာမွေးနေဖိတ်လိုက်ရမလားယင်ဟမ်တားလေးအဲ့ဒီငမွေးတွေကိုသွားဖိတ်မနေနဲ့မေမေတငယ်ချင်းတွေလာကြမှာငါတာမွေးနေမှာဆက်ငမွေးတွေရောက်နေတယ်ဆိုရင်သူတို့ဘယ်လိုထင်မလဲဒီလိုနဲ့ကြီးကန်းလေးဂျာကူကလည်းသူ့အိမ်ကနေထွက်လာခဲ့ပါတယ်ညနေကျရင်ငါ့အိမ်ကိုလာခဲ့ကြနော်ဒီနေ့ငါမွေးနေလေငါမေမေကစားစရာတွေအများကြီးလုပ်ထားတယ်ပြီးတော့ငါမေမေကမြို့နာကတောအုပ်ထဲကနေကိတ်မုံကြီးကြီးကိုလည်းဝေလာပေးထားတယ်အေးပါဂျာကူရေငါလာခဲ့ပါမယ်မင်းရဲ့အတွက်လက်ဆောင်ကောင်းကောင်းယူလာခဲ့မယ်ဘာလက်ဆောင်လဲဘိုင်ဘလာမလေးဒါကတော့လှုပ်ဝက်ချက်လေကွာညနေကျမှသိရမှာပေါ့အေးပါငါသွားစရာရှိသေးလို့ဆက်သွားလိုက်အောင်မင်းဒီလိုနဲ့ဂျာကူကလည်းကျတူရဲ့လေမီတူရဲ့အိမ်ကိုရောက်လာခဲ့ပါတယ်မီတူရဲ့မီတူဒီနေ့ငါမွေးနေနော်နေမဖြစ်မနေလာခဲ့ရမယ်ငါအဖေနဲ့အမေကလက်ဆောင်တွေတောင်မှသွားဝေနေကြပြီအေးပါငါလက်ဆောင်ကောင်းစားကြီးယူလာပြီးတော့လာခဲ့ပါမယ်ဟာဒီလိုနဲ့ကြီးကလေးဂျာကူကလည်းတော်ဒီကငှက်တငယ်ချင်းတွေအကုန်လုံးကိုတရင်ဝင်တရင်ထွက်နေမမောမပန်းလိုက်ဖိတ်နေတာပေါ့လမ်းမှာတော့ကူကူနဲ့ဂူဒီယာတို့မောင်နှမနှစ်ယောက်ထိုင်နေတာကိုသူတွေ့လိုက်ရပါတယ်ဂျာကူရေတငယ်ချင်းငါတို့မောင်နှမရောနေ့မွေးနဲ့လာလို့ရမလားယင်လုံးဝမရဘူးမေမေကအမိန့်ထုတ်ထားတယ်ဟာကူကူတို့ဂူဒီယာတို့မောင်နှမကိုလုံးဝမဖိတ်နဲ့လို့အပြက်ပြောထားတာဂျာကူရဲ့ငါတို့တွေကိတ်မုံမစားပါဘူးနေ့မွေးနေ့ပွဲကိုခက်လက်လက်ကနေပဲထိုင်ကြည့်နေပြစေနော်ငါမေမေကနေတို့ကိုအိမ်ထဲပေးဝင်မှာမဟုတ်ဘူးဟာမေမေကဆင်းရဲသားတွေဆိုရင်တိမ်မုန်းတာဂျာကူလေဂူဒီယာတို့စာကလေးမောင်နှမကိုအဲ့ဒီလိုမချင်မငန်ပြောပြီးတော့ထွက်သွားပါတယ်ကူကူနဲ့ဂူဒီယာကလည်းအိမ်ပြန်ရောက်ရောကူကူတယောက်ငိုပါလေရောမေမေတားလေးသွားခြင်းနဲ့ဂျာကူရဲ့မွေးနေ့ပွဲသွားခြင်းနဲ့သားရဲ့ဖိတ်စာလေးမရဘသူကမှလည်းမခေါ်ပေးနဲ့သားတို့ကဘလို့လောက်သွားမှလဲမမေကလည်းဂျာကူအတော်တရားငှက်တွေအကုန်လုံးကိုလိုက်ဖိတ်နေတာသားတို့ကကြတော့ဘာလို့မခေါ်တာလဲပြောပြပါဦးမမေရဲ့ငါသားလေးကညံ့ငမွေးလေးမလို့ဘသူကမှမချစ်ကြတာပေါ့ကွယ်ဒါပေမဲ့သားမမေမေရှိတယ်လေမမေကသားကိုချစ်တာပေါ့စိတ်မကောင်းဖြစ်မနေနဲ့ဒီညနေမေမေသားတို့အတွက်ဆန်းပြုတ်ကောင်းကောင်းလေးလှုပ်ကျွေးမိနော်မေမေကလည်းအမြဲတမ်းဆန်းပြုတ်ကြီးပဲလှုပ်ကျွေးနေတာပဲသားသိတာပေါ့သားဆန်းပြုတ်မစားချင်ဘူးဂျာကူရဲ့မွေးနေ့ပွဲကိုသွားချင်တာညနေဆောင်တော့တော်ရီကငှက်တွေအားလုံးဂျာကူရဲ့အိမ်ကိုရောက်လာကြပါတယ်ကူကူနဲ့ဂူဒီယာကတော့ငိုလို့မပြီးနိုင်သေးပါဘူးကေသားတို့ကလည်းစော့အတင်းပူစာနေတော့တာပဲကောင်းပြီလေသွားချင်သွားကြသူများကမဖိတ်ပေးနဲ့ဧည့်သည်အဖြစ်သွားကြပြီတော့ဒါကိုကြတော့ကူကူနဲ့ဂူဒီယာတို့ကလည်းပျော်သွားပြီးတော့အိမ်ကနေထွက်လာကြပါတယ်ဂျာကူကတော့အဖို့အစားအသစ်တွေနဲ့ရှိုးထုတ်ပြီးမိမ့်မိန်ကြီးထိုင်နေတာပေါ့ဂျာကူကိတ်မုံမြင်မြန်ခွေးတော့ကွာငါပြောက်ဦးဖောက်ချင်နေပြီအဲ့ဒီအချိန်မှာပဲတကားခောက်တန်းကြားလိုက်ရပါတယ်ဒီအချိန်ကြီးဘသူလာတာလဲနေအောင်ငါသွားကြည့်လိုက်အောင်မေးကော်ရီကလည်းတကားသွားခွင်းလိုက်ပါတယ်နေတို့နဲ့ကောင်ဒီယိုဘာလာလောက်ကြတာလေငါသားမွေးနေ့ပွဲပြတ်အောင်လာဖြည့်စီကြတာလားအန်တီသားတို့မမေကိုခွင့်တောင်းပေးမှလာခဲ့ကြတာပါဂျာကူမွေးနေ့ပွဲလောက်တာကိုကြည့်ကျင်လို့ပါအန်တီရဲ့တော်စံထွက်သွားအခုချက်ချင်းထွက်သွားကြနောက်တစ်ခါငါ့ရဲ့တကားကိုလာခောက်ရင်ပါရိုက်လှုပ်လိုက်မယ်ဖျားသခင်ရဲ့သမီးတို့ဟာဒီလောက်တောင်ပဲဆိုးဝါးနေလို့လားဘာလို့များသမီးတို့ကိုဖန်ဆင်းခဲ့သေးတာလဲဂူဒီယာလေးကလည်းငိုရိုရင်မောင်နှမနှစ်ယောက်ထွက်သွားကြပါတယ်သူတို့ထွက်သွားတာနဲ့တပြိုင်နက်တည်း
ကော်ရီရဲ့အိမ်ကမိခွက်တွေအားလုံးကငြိမ်သွားပြီးတော့အိမ်တစ်ခုလုံးမှောင်မေးသွားပါလေရောဟင်မိခွက်တွေကဘာဖြစ်ကုန်ကြတာလဲမိထောကြပါအောင်မိပြန်ထောကြပါအောင်ကော်ရီကမိပြန်ထောမိမေခဏနေတော့မိပြန်ငြိမ်သွားပြန်ပါလေရောမမေပတင်းပေါက်ပိတ်လိုက်ပါလားပတင်းပေါက်ကနေလေဝင်နေလို့ဖြစ်မင်းအေးဟုတ်မေအဲ့ဒါကြောင့်ပဲဖြစ်မှာကော်ရီကလေသူ့သားပြောသလိုပတင်းပေါက်ပိတ်ပြီးမိထက်ထုံးပါတယ်မိကလင်းလာပေမဲ့ခဏနေတော့ပြန်ငိမ့်သွားပါတယ်မမေဒါကိတ်ကိုခွေးလိုက်တော့မယ်နော်အေးသားလေးအားလုံးအစင်သစ်မယ်ဒါပေမဲ့မိတွေကပြန်ငိမ့်သွားပြန်ပါတယ်ကြာကူရင်ငါကူကူနဲ့ဂူဒီယာကိုမောင်းထုတ်လိုက်ကြရမိတွေကခဏခဏငိမ့်နေတာငါတို့တွေအဲ့ဒီမိဘမေကလေးတွေပေါ်မှာလွန်သွားကြပြီထင်နေဟင်အခုလိုတွေဖြစ်နေတာသူတို့ကြောင့်လားမေမေဟုတ်တယ်သားဖျားသခင်ငါတို့ကိုစိတ်ဆိုးနေပြီကဲအားလုံးဒီနေရာမှာပဲညီညီလေးထိုင်နေကြနော်အန်ဒီကူကူနဲ့ဂူဒီယာကိုတွားပြန်ခေါ်လိုက်အောင်မေအဲ့ဒါမှမွေးနေ့ပွဲကဆက်လုပ်လို့ရမှာကော်ရီလေးအိမ်ကနေထွက်ပြီးဝါဝါတို့အိမ်ဘက်ကိုထွက်လာခဲ့ပါတယ်ညချင်းဆိုတော့တောက်ကြီးကတဖြည်းဖြည်းပိုမောင်းလာပါတယ်ကော်ရီတယောက်ဝါဝါတို့အိမ်တကားကိုအမောတကားသွားခောက်လိုက်ပါတယ်ဝါဝါလေးချက်ချင်းပဲတကားလာဖွင့်ပေးပါတယ်ဝါဝါဂူဒီယာနဲ့ကူကူရောဗမာလေးရင်ပါလေကျမကလေးတွေကဘာပြဿနာရှာသွားလို့လဲမဟုတ်ပါဘူးသူတို့နေဘက်ကိုပြန်လာကြတာလေတကယ်တော့ငါသူတို့ကိုအိမ်ကနေမောင်းထုတ်လိုက်မိတယ်အဲ့ဒါကိုငါ့အိမ်မှာမိထွန်တိုင်းမိတွေကပြက်ငင်းနေတယ်ငါတို့ကိုမောင်းထုံပြီးလို့ဖြစ်ရတာပါဖះသခင်ငါ့ကိုအပြစ်ပေးနေပြီထင်နေဟေးဂေါ်ရီသူတို့နှစ်ယောက်အိမ်ပြန်မရောက်ကြသေးဘူးလေဝါဝါရေငါ့ကိုကူညီပြီးတော့ကလေးတွေကိုလိုက်ရှာပေးပါအောင်ဒါမှငါသားလေးမွေးနေပွဲဆက်လုပ်လို့ရမှာအေးလိုက်ရှာကြတာပေါ့ဂူဒီယာနဲ့ကူကူတို့မောင်နှမနှစ်ယောက်ကတော့တစ်ပင်တစ်ပင်အောက်မှာထိုင်ငိုနေကြပါတယ်မောင်လေးရေဒီနေ့အစပြီးငါတို့အိမ်ထဲမှာပဲနေကြမယ်နော်ဘသူမွေးနေ့ပွဲကိုမှမသွားကြတော့ဘူးငါတို့ကဆင်းရတော့ဘသူကမှငါတို့ကိုမခင်ကြအောင်အဲ့ဒီအချိန်မှာပဲနတ်သမီးလေးတစ်ပါးကသူတို့ရှိကိုရောက်လာပါတယ်ဂူဒီယာနဲ့ဂူဂူရေဘသူကမင်းတို့လေးတွေကိုဆေးတယ်လို့ပြောလို့လေမင်းတို့မှာနတ်သမီးတငယ်ချင်းရှိတယ်လေငါမင်းတို့နဲ့အမေရှိနေမှာပါပြောဆွဆွနဲ့နတ်သမီးလေးကသူ့ရဲ့မော်တုတ်တန်လေးကိုဝှေ့ရမ်းပြီးတော့ရွှေအောင်တရဖူအကြီးကြီးတစ်ခုကိုဂူဒီယာနဲ့ကူကူကိုလက်ဆောင်ပေးလိုက်ပါတယ်ကူကူကအဲ့ဒီတရဖူကိုသူ့ရဲ့ခေါင်းပေါ်မှာချက်ချင်းဆောင်းလိုက်တာပေါ့အမရေဒါရွှေတရဖူကြီးပဲမင်းမြင်ရင်တိတ်ပြော်မှာပဲနော်ကော်ရီနဲ့ဝါဝါတို့လိုက်ရှာနေတော့ကလေးနှစ်ယောက်နဲ့တွားဆောင်မိကြပါတယ်ကူကူခေါင်းပေါ်ကရွှေတရဖူကြီးကိုမြင်တော့နှစ်ယောက်သာအံ့ဩသွားကြတာပေါ့ဒါခေါင်းပေါ်ကရွှေတရဖူကြီးကပေးရတာလေဒါနဲ့သမီးလေးကပေးသွားတာလေမမေရဲ့ဒီနေ့ကလေးတွေရဲ့ငိုတန်ကိုဖះသခင်ကြားသွားပြီထင်နေဒါကြောင့်ငါ့အိမ်ကိုအမောင်းချပြီးကလေးတွေကိုရွှေတရဖူပေးလိုက်တာကိုဂူဒီယာနဲ့ကူကူရဲ့ဒီအန်တီကိုခွင့်လွှတ်ပေးကြပါကွယ်အန်တီနဲ့အတူအိမ်ပြန်လိုက်ခဲ့ကြနော်အန်တီအိမ်မှာမိထုံလို့မရတော့လို့ပါဂူဒီယာနဲ့ကူကူကလည်းသဘောတူလိုက်ပြီးတော့သူတို့အမေရဲ့ဂေါ်ရီရင်နဲ့အတူပြန်လိုက်သွားကြပါတယ်ဂေါ်ရီမိပြန်ထောင်းလိုက်တဲ့အခါမှာတော့အရင်ကထက်တောင်ပိုပြီးလင်းထိန်သွားပါလေရောဒီလိုနဲ့ပဲကိတ်မုံခွေးကြလက်ခုပ်တီးကြနဲ့အားလုံးမြည်ရည်ရှက်ရည်စားတော့ပြီးတော့ဂျာကူရဲ့မွေးနေ့လေးကိုပျော်ပျော်ပါပါဆင်းနှွှဲလိုက်ကြတာပေါ့ကွယ်ဒီပုံပြင်လေးကနေရှာလိုက်တဲ့သင်ခန်းစာကတော့လူတစ်ဖက်သားကိုစီရင်ချက်သာမခွေကြပဲတန်းတို့ညီမြမေတ္တာထားဆက်ဆံမှသာကိုဘွားမှာလေစက်တည်းမင်္ဂလာနဲ့ပြည့်စုံပြီးစစ်မှန်တဲ့ပျော်ရွှင်မှုကိုရရှိနိုင်မယ်ဆိုတာကိုတငယ်ချင်းလေးတို့သိအောင်ဒီပုံပြင်လေးကနေပြောပြပေးလိုက်ပါတယ်နော်အခုပြောပြခဲ့တဲ့ပုံပြင်လေးကိုစိုက်နေတတ်တယ်ဆိုရင်တော့လိုက်လေးပေးသွားဖို့မမေ့ပါနဲ့နော်ပုံပြင်လေးကနေသင်ခန်းစာတစ်ခုကိုရရှိခဲ့မယ်ဆိုရင် channel လေးကို subscribe လေးလုပ်သွားပါနော်အခုလိုစိတ်ဝင်စားစရာကောင်းတဲ့ပုံပြင်တွေကိုနောက်ထပ်တင်ဆက်ပေးအောင်ပါမလို့ကြည့်ရှုဖို့အတွက်ဖိတ်ခေါ်လိုက်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်ထူဆန်နေငယ်ရဲ့စသတ်မှုအားလုံးပဲမင်္ဂလာပါရှင်
ငှက်ကလေးတို့ရဲ့ Sky Best Story ကာတွန်း channel လေးကနေပြီးတော့ပြန်လေးကြိုဆိုလိုက်ပါရစေ။ငှက်ကလေးများရဲ့စိတ်ဝင်စားစရာကာတွန်းလေးတွေကိုနေ့စဉ်တင်ဆက်ပေးမှာမလို့ subscribe လေးနှိပ်ပြီးတော့အားပေးခဲ့ပါဦးနော်။ဒါဆိုရင်တော့ဇာတ်လမ်းလေးကိုအခုပဲစတင်လိုက်ပါပြီ။စာကလေးမလေးရင်းနီကသူ့ရဲ့လေးမှာခရမ်းသီးတွေစိုက်ပျိုးထားပါတယ်။ရင်းနီကအဲ့ဒီလေးကရတဲ့ခရမ်းသီးတွေကိုခူးပြီးဈေးမှာရောင်းချကစီးပွားရှာနေရပေါ့။သူ့လေကထွက်တဲ့ခရမ်းသီးတွေကကြီးမားလက်ဆက်ပြီးတော့တခြားငှက်တွေကအရင်သဘောကျပါတယ်။ဒီနေ့မှာတော့ရင်းနီကသူ့တငယ်ချင်းဖြစ်တဲ့ကြီးကန်းမလေးကာဖီကိုအခုလိုပဲအကူအညီတောင်းခဲ့ပါတယ်။တငယ်ချင်းကာဖီငါ့ကိုတခုလောက်ကူညီပါလား။ဆိုင်မှာငါတယောက်တည်းမို့ငါလေခွက်တွေကိုခဏလောက်ကြည့်ပြီးလို့ရမလား။ဟာအဲ့ဒီလိုဘေးဖြစ်မလဲ။လေထဲမှာနေရမ်းပူတယ်။ပြီးတော့ရှော့တွေကလည်းအများကြီးပဲ။ငါ့အသားတွေမေးပြီးညစ်ပတ်ကုန်လိမ့်မယ်။နေမကူညီနိုင်လဲဘေးတက်နိုင်ပါမလဲ။ရေနီကကာဖီကိုအကူအညီတောင်းလို့မရတာကြောင့်ဘာမှထပ်မပြောတော့ပဲဆိုင်ပိတ်ပြီးတော့လေထဲကိုပြန်လာခဲ့ပါတယ်။ရေနီလေထဲမှာအလုပ်ရှုပ်နေတော့ထူဆန်းတဲ့စာကလေးတစ်ကောင်ကသူ့လေခွေးစီကိုရောက်လာခဲ့ပါတယ်။သူရဲ့အမွေးတောင်တွေကတောက်ပနေပြီးတော့တဖူးပါလေငွေအောင်တလန်းလန်းနဲ့လှပလို့နေပါတယ်။သမီးငါပိုင်ရမ်းစားတယ်။ငါ့ကိုခရမ်းသီးတစ်လုံးလောက်ကျွေးလို့ရမလား။ဟေးအမဒီနားမှာအေးဆေးထိုင်ပါဦးခရမ်းသီးတစ်လုံးမဟုတ်ဘူးနှလုံးပေးလို့ရတယ်အနားယူပြီးတော့ဘိုက်ပြအောင်စားပါရန်နီကအဲ့ဒီလိုပြောပြီးတော့ခရမ်းသီးနှလုံးကိုပေးလိုက်တဲ့အခါထူဆန်းတဲ့ငှက်ကခရမ်းသီးတွေနဲ့အတူပျောက်ကွယ်သွားပါတယ်။အိုးသူ့ဘေကိုရောက်သွားတာလေရန်နီလေးထူဆန်းတယ်လို့တွေးလိုက်ပြီးတော့အလုပ်တွေများနေတာကြောင့်လုပ်စရာရှိတာကိုပဲဆက်လုပ်နေကြတာပေါ့အလုပ်တွေအားလုံးပြီးတာနဲ့ရေနီကသူ့ရဲ့ကလေးတွေစားဖို့စားစရာတွေယူပြီးတော့အိမ်ကိုပြန်လာခဲ့ပါတယ်။သူမယူလာတဲ့စားစရာတွေကိုကလေးတွေကအားရပါရစားတော့ရင်အယမ်းပျော်နေကြပါတယ်။အဲ့ဒီနေ့ညမှာကောင်းခေတ်တစ်ခွင်မှောင်မေးပြီးတော့မိုးတိထန်စွာရွာသွားပါတယ်။ရေနီကလည်းပတင်းပေါက်နားကနေရာသီဥတုအခြေအနေကိုအကဲခတ်ရင်စိုက်ခင်းတွေစိတ်ပူနေခဲ့ပါတယ်။မိုးမင်းကြီးရေကျေးဇူးပြုပြီးတော့မိုးမရွာပါနဲ့တော့ကျမရဲ့စိုက်ခင်းတွေပျက်စီးတော့မင်းစိုက်ခင်းမရှိတော့ရင်ငါဘာနဲ့သွားပြီးတော့စားတော့ရမလဲဒီလိုနဲ့တညလုံးမိုးရွာခဲ့ပြီးမနက်မိုးလင်းတဲ့အခါမှာတော့ရာသီဥတုကပြန်လေးပြီးတော့ကြည်လင်လာတာပေါ့ရန်နီကလည်းအဲ့ရကနိုးတာနဲ့စိုက်ခင်းအခြေအနေကိုသိရဖို့အတွက်စိုက်ခင်းလေးကိုတန်းပြီးတော့ထွက်လာခဲ့ပါတယ်သူမမျောလေးထားသလိုပဲလေခွင်းလေးကိုရောက်တဲ့အခါသူ့ရဲ့စိုက်ခင်းတစ်ခုလုံးရေတွေနဲ့ပြည့်နေပါတယ်။ခရမ်းသီးပင်တွေအလုံးကလေးကျနေပြီးတော့ခရမ်းသီးတွေကလည်းမြေကြီးပေါ်မှာပြန်ကျင်းနေပါတယ်။ရေနီကလည်းစိုက်ခင်းအခြေအနေကိုတွေ့တော့စိတ်မကောင်းဖြစ်ပြီးငိုကြွေးတော့တာပေါ့။ငါရေစူးစမ်းမှုတွေအားလုံးတေးသေးရေတော့ဖြစ်ကုန်ပြီ။စိုက်ခင်းတစ်ခုလုံးပျက်စီးသွားမှာတော့ငါမိသားစုဘဝကိုဘယ်လိုရက်တည်ရတော့မလဲ။ငါမှတခြားအလုပ်လည်းမရှိဘူး။ကလေးတွေရဲ့စားဝတ်နေရေးကိုဘယ်လိုဖြေရှင်းရပါမလဲရေနီလေးဘာမှမတန်နိုင်တော့ပဲအင်ကိုပဲပြန်လာခဲ့ပါတယ်ဒီလိုနဲ့ရန်နေငယ်ဖြတ်ကျော်ပြီးတဲ့နောက်သူတို့အိမ်မှာရှိတဲ့ရိတ်ခါတွေအလုံးကပြက်လက်သွားပါတယ်မေမေသမီးပိုက်စားတဲ့သမီးတို့ကိုတခုခုကြွေးဖို့မရှိဘူးလားကလေးတွေကပိုက်စားပြီးအစာတောင်းနေပေမဲ့ရေနီကလည်းစိတ်မကောင်းဖြစ်အောင်ကလွဲလို့ဘာမှမတန်နိုင်ပါဘူးဝဲနေလို့ဘာမှဖြစ်လာမှာမဟုတ်ဘူး။ငါသားသမီးတွေအတွက်တခုခုစီစဉ်မှဖြစ်မယ်။ရေနီကအဲ့ဒီလိုတွေးပြီးတော့အပြင်ကိုပြန်ထွက်သွားပါတယ်။သူကအင်းနီနာချင်းဖြစ်တဲ့ကြီးကမ်းမကာဖီစီမှာအကူအညီသွားတောင်းခဲ့တာပေါ့။ကာဖီငါသားသမီးအတွက်အစာနည်းနည်းလောက်ချီလို့ရမလား။ကလေးတွေဘိုက်စာနေကြလို့ပါ။ငါ့အိမ်ကဒုက္ခတွေစခန်းမဟုတ်ဘူး။ဒီနေရာကနေအခုချက်ချင်းထွက်သွားပါငါနဲ့ကိုအကူအညီတွေအများကြီးပေးခဲ့ဘူးလေရှေ့ရသားလေးနေမကောက်တော့ပါလေနင်းကကူညီခဲ့ဘူးပါတယ်အိမ်နီးနားချင်းတယောက်အနေနဲ့ထမေးတင်တယ်လောက်အကူအညီတောင်းတာကိုကူညီသင့်ပါတယ်ငါကောက်ကောက်ပြောနေတော့ငါ့အိမ်ကနေအမြန်ဆုံးထွက်သွားပါမဟုတ်ရင်ရေးကိုအကြောင်းကြားရလိမ့်မယ်နော်ရေနီကလေဂါဘီရဲ့စကားကြောင့်စိတ်မကောင်းဖြစ်ပြီး
အဲ့ဒီနေရာကနေအမြန်ဆုံးထွက်သွားပါတယ်ရေနီကတခြားတစ်တော်တစ်ခုမှရှိတဲ့တငယ်ချင်းလာတဲ့ကိုတတိယသွားပြီးသူ့စီကိုအကူအညီတောင်းဖို့သွားခဲ့ပြန်တယ်ဒါပေမဲ့ကျမကလာတို့ရဲ့တငယ်ချင်းမှာသူနဲ့တွေ့ကြလို့ဟိုဘက်တစ်တော်ကနေလာခဲ့တာပါလာတို့ကမနက်ကပဲမြို့ပေါ်ကိုထွက်သွားတယ်ရန်နေငယ်လောက်ကြာမေးလို့ပြောသွားတယ်။အိုးလာတို့ကလည်းမြို့ပေါ်သွားတာကြာမားတယ်လား။ကတော့မျောလင်းချန်ပေးပါပြီ။ကလေးတွေအားလုံးအစားငတ်ပြီးတော့တေကုန်တော့မှာပဲ။ရေနီကလည်းဘာမှမတတ်နိုင်တဲ့အဆုံးဝမ်းနေစွာနဲ့အိမ်ကိုပြန်လာခဲ့ရပါတယ်။ဒီလိုနဲ့လမ်းတစ်ဝက်ကိုရောက်တဲ့အခါကောင်းခေတ်ကမှောင်မေးလာပြီးမိုးတွေကရွာလာပြန်တယ်။လေပြင်းကလည်းတိုက်ခတ်လာတာကြောင့်ရေနီကလည်းဘလို့မှဆက်ပြန်လို့မရတော့ပဲအနီးနားမှာရှိတဲ့အိမ်တစ်လုံးကိုမိုးခုတ်ဖို့အတွက်အကူအညီတောင်းခဲ့ရပါတယ်။အဲ့ဒီခါမှာတော့အိမ်သေးကနေအရင်ကရေနီကူညီခဲ့ဘူးတဲ့ထူးဆန်းတဲ့ခက်ကလေးကထွက်လာပါတယ်။ရေနီကလည်းသူ့ကိုတွေ့တော့အယံဝမ်းသာသွားတာပေါ့။ဟေးအမပါလားတိုက်စားလိုက်တာရှင်ကျမအောင်ဖက်မိလားမေကစီရောက်လာမေးဆိုတာငါကြိုပြီးတော့တီးထားပြီးသားပါကဲမိုးတွေကလည်းရွာနေတယ်အိမ်ထဲမှာစကားပြောရအောင်အမရဲ့မိုးရေကကျမရဲ့စိုက်ခင်းတွေကိုဖျက်ဆီးသွားခဲ့ပြီအခုကျမစီမှာဘာမျောလေးချမ်းမှမရှိတော့ဘူးအရင်တော့ကခရမ်းသီးတွေအများကြီးနဲ့လှပနေတဲ့ကျမရဲ့စိုက်ခင်းလေးဟာအခုတော့ရေတွေဖုံးပြီးဘာတစ်ခုမှတုံးစားလို့မရတော့ဘူးရေနီဘဝဆိုတာအမြဲတမ်းပြောင်းလဲနေတတ်တယ်ကောင်းတာတွေပဲအမြဲတမ်းကြုံတွေ့ရမယ်လို့ဘယ်သူကမှတက်အပ်ပြောလို့မရအောင်ဒါပေမဲ့ကိုကကောင်းမှုကုသိုလ်တွေလုပ်ထားတယ်ဆိုရင်ဘလောက်ပဲကကြမဆိုးတွေကြုံတွေ့ရပါစေမင်းလုပ်ထားတဲ့ကုသိုလ်တွေကြောင့်အဆိုးတွေကနေလွတ်မြောက်လိမ့်မယ်ဒီမှာမင်းကိုပေးဖို့ပစ္စည်းတစ်ခုပြင်ဆင်ထားတယ်ဒီတက်တာကိုယူသွားပြီးတော့အိမ်ပြောင်းတဲ့အခါဖွင့်ကြည့်လိုက်ပါခဏကြာလို့မိုးတိတ်သွားတဲ့အခါရေနီကလည်းထူးဆန်းနေတဲ့စီကနေတက်တာလေးကိုယူပြီးတော့အိမ်ကိုပြန်လာခဲ့တာပေါ့အိမ်ရောက်လို့တက်တာလေးကိုဖွင့်ကြည့်လိုက်တဲ့အခါအထဲမှာရွှေငွေရတနာတွေအများကြီးရှိနေတာကိုမြင်လိုက်ရပါတယ်ရေနီကလည်းအော်သွားပြီးတော့ဒီညက်ကထူးဆန်းနေတယ်လို့အစောကလေးကတွေးမိသားပဲအဲ့ဒီနေ့ကသူငါ့ကိုစမ်းသပ်ဖို့လာခဲ့တာဖြစ်ရမယ်ရေနီကလည်းတက်တာတွေကရတနာတွေကိုယူပြီးတော့ဆိုင်မှာရောင်းချခဲ့ပါတယ်ကလေးတွေစားဖို့အတွက်ရိတ်ခါတွေအများကြီးဝေပြီးတော့အိမ်ကိုပြန်လာခဲ့တာပေါ့ဒီလိုနဲ့ရေနီတို့မိသားစုဟာချမ်းသာလာပြီးတော့ပြည့်ပြည့်စုံစုံနေထိုင်နိုင်ခဲ့ပါတယ်အဲ့ဒီလိုမျိုးရေနီတို့ချမ်းသာလာတာကိုအငြင်းကြီးကြီးကမ်းမကဖီးမြင်တဲ့အခါမနာလိုဖြစ်ပြီးတော့အခုလိုပဲသွားမိလိုက်ပါတယ်မင်းရဲ့စိုက်ခင်းတွေအားလုံးပျက်စီးသွားပြီမဟုတ်လားအခုဘလို့ဖြစ်ပြီးတော့ချမ်းသာလာရတာလေဒါရဲအားလုံးကငါရဲ့ကျင်နာမှုကနေရလာတဲ့အကျိုးဆက်တွေပဲလောကကြီးမှာအကောင်းနဲ့အဆိုးဟာအမြဲတမ်းဒွန်တွင်းနေတတ်တယ်ဆိုတာမမေ့ပါနဲ့ကဖီကိုပြူရိကန်ဆိုတာကိုထံကိုပြန်လာစမြေးပါချစ်စရာတငယ်ချင်းတို့ရေလူတစ်ဖက်သာအကူအညီလိုတဲ့အခါမှာကူညီပေးရမယ်နော်ကျင်နာတတ်တဲ့သူတွေဟာကံကြမ္မာဆိုးတွေကိုလွယ်လွယ်ကူကူကြော်လွှားနိုင်နေဆိုတာဒီပုံပြင်လေးကနေတက်တည်ပြလိုက်ပြီနော်အခုပြောပြခဲ့တဲ့ပုံပြင်လေးကိုကြိုက်နေတတ်တယ်ဆိုရင်တော့လိုက်လေးပေးသွားဖို့မမေ့ပါနဲ့နော်ပုံပြင်လေးကနေသင်ခန်းစာတစ်ခုကိုရရှိခဲ့မယ်ဆိုရင် channel လေးကို subscribe လေးလုပ်သွားပါနော်အခုလိုစိတ်ဝင်စားစရာကောင်းတဲ့ပုံပြင်တွေကိုနောက်ထပ်တင်ဆက်ပေးအောင်ပါမလို့ကြည့်ရှုဖို့အတွက်ဖိတ်ခေါ်လိုက်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်ရေသာခိုးရဲ့ကြီးကန်းမောင်နေအားလုံးပဲမင်္ဂလာပါတငယ်ချင်းတို့ရေငက်ကလေးတို့ရေ Sky Math Story Cartoon Channel လေးကနေပြီးတော့ပြန်လေးကြိုဆိုလိုက်ပါတယ်ငက်ကလေးများရေစိတ်ဝင်စားစရာကာတွန်းလေးတွေကိုနေ့စဉ်တင်ဆက်ပေးမှာမလို့ subscribe လေးနေပြီးတော့အားပေးခဲ့ပါအောင်နော်ဒါဆိုရင်တော့ဇာတ်လမ်းလေးကိုဆက်လိုက်ကြရအောင်ပါကာလူနဲ့ကောင်ရီဆိုရင်ကြီးကန်းလင်များဟာအလုံးမလုံးပဲမဟုတ်ကဟုတ်တွေကိုရှောက်လုပ်ပြီးတော့အချိန်ဖြုံးနေတတ်ကြပါတယ်အဲ့ဒီလိုနဲ့အခက်အခဲကြုံလာတဲ့အခါတိုင်းမှာလေနောက်သားတရားရနေပေါ့ကာလူရေအတိုင်းဆောက်ဖို့တက်ကိုင်းချောက်လေးတွေမြင်မြန်သွားရှာပါဦးကျမတို့အတိုက်ကပျက်စီးနေပြီရှင်အဲ့ဒါကြောင့်ဆောင်းတွင်းမရောက်ခင်အတိုက်ကိုပြန်ပြင်းမဖြစ်မယ်
အေးပါကွာအေးပါသွားပါမယ်အဲ့ဒါကဘာများခက်တရားလုံးမလို့လေအခုချက်ချင်းသွားပြီးတော့အခုချက်ချင်းပြန်လာခဲ့မယ်ခဏလေးနဲ့အဲ့ဒီတေကိုင်း6တွင်ရအောင်ယူလာခဲ့မယ်ဟုတ်ပြီလားအဲ့ဒီလိုပြောပြီးတာနဲ့ကြီးကန်းကာလူကလည်းအတိုက်သေးကနေထွက်လာခဲ့ပါတယ်သူပြတ်တက်လာရင်နဲ့စတာကလေးဝါတို့ရဲ့အတိုက်စီကိုရောက်လာကြပါတယ်ဝါဝါရဲ့အတိုက်သေးမှာတော့စာကလေးပေါက်စာလေးနှကောင်ရှိနေပြီဝါဝါကတော့အစာရှာထွက်သွားပါတယ်အဲ့ဒီအတိုက်ကနေတကိုင်းချတချို့ထွက်နေတာကိုမြင်တော့ကာလူကနှုတ်သီးနေအဲ့ဒီတကိုင်းတွေကိုဆွေးထုတ်ပါလေရောဦးလေးဘာလို့ဒီလိုလုံးနေရလဲဒီလိုလုံးရင်သားတော်အတိုက်ပြတ်သွားမှာပေါ့အတိုက်ဆောက်ဖို့တကိုင်းလို့ချင်းမြေကမ်းဘေးမှာသွားချလိုက်လေမမေယာပြောတယ်မြေကမ်းဘေးမှာတကိုင်း6တွင်အများကြီးရှိတယ်တဲ့ဦးလေးကလည်းအဲ့ဒီနေရာကနေသွားယူလို့ရတာပဲတိတ်ဆန်းပါစက်ပိတ်ထားကြစကားများရင်နာမည်မှတ်ကလေးပေါစနာလေးတွေကများငါ့ကိုဆရာလုပ်ဖို့အတွက်ကြိုးစားနေတယ်ကာလူကကလေးတွေစကားကိုနားမထောင်ပဲစာကလေးအတိုက်ကနေတကိုင်း6တချို့ကိုဆွေးထုတ်ပြီးတော့ယူပြေးသွားပါတယ်အတိုက်ကိုပြန်ရောက်တော့သူ့မိမဂေါ်ရီကိုပြောပါတယ်ဂေါ်ရီရေငါတကိုင်း6တွေကိုယူလာခဲ့ပြီဟေ့ရော့ဒါရီနဲ့အတိုက်ကိုခိုင်အောင်ပြင်လိုက်တော့ကာလူရေဒီတကိုင်းတွေကနင်းနေလေးပါလားနောက်တစ်ခေါက်ထည့်ပြီးတော့တည့်ရက်6တွေပါရှာခင်းမှဖြစ်မှာပေါ့ဒါမှပဲအတိုက်ထဲမှာနွေးနွေးထူးထူးရှိမှလေရာသီဥတုအေးလာရင်အတိုက်ကနွေးနေမှာကောင်းတာအေးပါဒီနေ့တော့ဒီလောက်နဲ့ပဲအဆင်ပြေအောင်လှုပ်ထားလိုက်တော့ကွာငါမနေ့ဗန်ကြမှာထက်သွားယူပေးမယ်ဝါဝါအိမ်ပြန်ရောက်လာတော့ကလေးနဲ့ကောင်ကဖြစ်ကြောင်းကုန်စင်ကိုတိုင်ပြောကြပါတယ်မေမေအစာသွားရှာနေတော့ဦးလေးကလို့ရောက်လာတယ်ဦးလေးကသားတို့အတိုက်တွေကတက်ကိုင်း6တွေကိုဆေးထုတ်ပြီးတော့ယူပြေးသွားတယ်မေသားတို့တားပါသေးတယ်မေရေဒီပေမဲ့ तू ကလုံးဝနားမထောင်အဲ့ဒီလူပါဝါတဲ့ကြီးကန်းကအမြဲတမ်းဒီလိုပဲလုံးနေကြငါကအတိုက်အသေးဆောက်တိုင်း तू ကလာဖြက်စီးတယ်ဒီတခါတော့ငါသူ့ကိုအဲ့ဒီလိုလုပ်ခွင့်မပေးနိုင်တော့သူတို့ဘာသာသူတို့တက်ကိုင်း6တွေရှာပြီးကိုယ့်အတိုက်ကိုဆောက်ခိုင်းမှဖြစ်တော့မယ်နောက်တစ်နေ့မှာတော့ဝါဝါအစာရှာထွက်သွားတော့ကာလူကသူတို့အတိုက်နာကိုထက်ရောက်လာပါတယ်ကလေးတို့ရေဟိုမှာအန်တီဘူဘူကကောင်းကြီးပေါက်တွေဝင်နေပြန်ပြီတဲ့ဟေးမင်းတို့လည်းတွားယူစားကြလေကုတီယာကတော့အရွှေငယ်ပင်မိလိမ္မာပါနဲ့တဲ့ညမလေးပါအဲ့ဒါကြောင့်ကြီးကဲကာလူကိုဒီလိုပြန်ပြောလိုက်ပါတယ်သမီးအကောင်သိတယ်နော်ဦးလေးကသမီးတို့ကိုအဝေးကြီးကိုတွားခိုင်းပြီးတော့ဒီအတိုက်တွေကနေတကိုင်းတွေကိုခိုးမလို့မဟုတ်လားသမီးတို့ကတော့ဘေးမှသွားမှာမဟုတ်ဘူးဦးလေးကပဲဒီကနေအခုချက်ချင်းထွက်သွားပါမဟုတ်ရင်မေမေပြန်ရောက်လာရင်ဦးလေးကြီးရဲ့ကြီးအရိုက်ခံထိလိုက်မယ်ဟာငါတကိုင်းတွေကိုခိုးကြည့်ရင်တော့မှမင်းတို့ကငါ့ကိုတားနိုင်လို့လားကဲမင်းတို့အတိုက်တွေကတရွက်6တွေငါယူပြီကွာတားနိုင်ရင်တားကြည့်လိုက်စမ်းအဲ့ဒီလိုပြောပြီးတော့ကာလူကဝါဝါရဲ့အတိုက်တွေကတရွက်6တွေကိုယူပါတော့တယ်ပြီးတော့သူ့အတိုက်စီကိုယူသွားပြီးတော့ထိလိုက်တာပေါ့ဝါဝါပြန်ရောက်လာတော့သူ့အတိုက်လေးပြည့်စည်နေတာကိုမြင်လိုက်ရပါလေရောတားတို့ရေဒီနေ့ရောဟိုကြီးကန်းစောက်ကလို့ထက်ရောက်လာသေးလားအခုလေအဲ့ဒီကြီးကန်းကပဲငါတို့အတိုက်ကိုထက်ဖြက်စီးသွားပြန်มาရောလားကလေးတွေကလည်းသူတို့အမေကိုဖြစ်ကြောင်းကုန်စင်ပြန်တိုင်ကြပါတယ်ဟုတ်တယ်မေမေထွက်သွားတာနဲ့ဦးလေးကလို့ရောက်လာပြီးတော့အတိုက်တွေကတရွက်6တွေကိုအကုန်ယူသွားပြန်ပြီသမီးလေးနဲ့သားလေးကာလူကြီးကန်ကအကောင်ကြည့်ပြီးတော့အားတန်နေအမေတို့တွေကသူ့ကိုမရှင်းနိုင်ဒါကြောင့်ဒီအတိုက်ကိုစွန့်ပြီးတခြားတဲ့နေရာကိုပြောင်းကြရအောင်အဲ့ဒီကြီးကန်လင်များနှစ်ကောင်စလုံးမရှင်းနိုင်မီနေရာတနေရာကိုပေါ့အဲ့ဒီမှာဆိုရင်ဆောင်းတွင်တွင်လုံးအေးအေးချမ်းချမ်းဖြတ်တန်းနိုင်မှာပါအဲ့ဒီလိုပြောပြီးတာနဲ့ဝါဝါကလည်းကလေးနဲ့ကောင်ကိုခေါ်အတိုက်ဟောင်းကိုစွန့်ပစ်ပြီးတော့နေရာသေးရှာဖို့အတွက်ပြန်တန်းထွက်ခွာလာခဲ့ပါတယ်ဒီလိုနဲ့ပဲဝါဝါတို့သားမိ3ယောက်ပြန်သိမ်းနေတော်ရီအခြားတစ်ဖက်ကိုရောက်သွားကြပါတယ်အဲ့ဒီမှာတစ်ပင်တွေအုပ်ဆိုင်နေတဲ့နေရာတစ်ခုရှိပါတယ်ဝါဝါကတစ်ပင်ကြီးတစ်ပင်ရိတ်တစ်ကိုင်းကွာကြားမှာကလေးတွေကိုခဏထားလိုက်ပါတယ်ကလေးတို့ဒီမှာခဏနေကြနော်မေမေအတိုက်ဆောက်ဖို့အတွက်ပစ္စည်းတွေသွားစုလိုက်အောင်မေ
မေမေသမီးတို့လည်းဝမ်းကူပေးမေလေကူကူကအသက်ငယ်ပေမဲ့သမီးကအကောင်ကြီးနေပြီပဲမေမေကိုအကူညီပေးနိုင်ပါတယ်ကောင်းပြီသမီးလေးသမီးကမေမေကိုတကယ်ကူညီနိုင်မလားဆိုတာကြည့်ရသေးတာပေါ့မေမေကမျက်ခြောက်တွေကိုသွားယူမေအဲ့ဒီအချိန်ကျရင်သမီးကတစ်ပင်ခြောက်တွေစီကနေတိရွက်တွေကိုလိုက်စုထားနော်ဝါဝါကလည်းပျော့ပျော့ဆူဆူနဲ့မျက်ခြောက်တွေကိုသွားယူပါတယ်ဂူဒီယာကလည်းဟိုဒီဒီပြန်သိမ်းနေလှမ်းမကန့်မှာတစ်ပင်ခြောက်တစ်ပင်ကိုတွေးလိုက်ရပါတယ်ဂူဒီယာကတိရွက်ခြောက်တစ်ခုကိုနှုတ်သီးနဲ့အရင်စိတ်ကြည့်လိုက်တာပေါ့ကူကူရေမောင်လေးငေးသေးပေမဲ့မမကိုကူညီလို့ရတယ်နော်မေမေမပင်ပန်းအောင်လို့ဒုမောင်နှမတွေဝိုင်းကူပေးကြမယ်မမကတရွက်တရွက်စီယူလာပေးမယ်မောင်လေးကအဲ့ဒီတရွက်တွေကိုတေချာဖိထားလေးတိုက်ပြီးတော့လွင့်မသွားအောင်တေချာထိန်းထားနော်ကူကူလေးကလည်းသူပောင်းဝင်ကူရတော့မေဆိုတော့အရန်ပြော့သွားပါတယ်မမရေတာလေအတိုက်သေးဆောက်တဲ့နေရာမှာအခုလိုဝင်ကူရလို့အရန်ပြော့တာပဲကူဒီယာကအရွေရောက်နေပြီမလို့မောပန်းနာကိုဂရုမစိုက်ပဲအကျဉ်းချင်းခါခါတိရွက်တွေကိုတေလာလိုက်တာအမေဖြစ်သူပြန်မလာခင်မှာပဲတိရွက်ပုံကြီးရနေပါပြီခဏနေတော့ဝါဝါကလည်းမျက်ခြောက်တွေကိုယူပြီးတော့ပြန်ရောက်လာပါတယ်တိကိုင်းပေါ်မှာတိရွက်ခြောက်တွေအများကြီးပုံနေတာကိုမြင်တော့အံ့ဩသွားတာပေါ့ဟာမိမိသမီးလေးဟာတော်လိုက်တာကွယ်မမေဒါသမီးတယောက်တည်းလောက်တာမဟုတ်ဘူးမောင်လေးကလည်းဝင်ကူညီထားတာပါသမီးကတိရွက်တွေကိုသေးလာတယ်မောင်လေးကအဲ့ဒီတိရွက်တွေကိုလွင့်မသွားအောင်လို့ထိမ့်ပေးထားတာသမီးတို့မောင်နှမအတူပေါင်းပြီးတော့လှုပ်ထားကြတာပေါ့ဝါဝါကလည်းအဲ့ဒီတိရွက်တွေနဲ့အတိုက်ကိုခိုင်ခိုင်မာမာဆောက်လိုက်တော့အထင်းမှာအရန်တွေထွေးပြီးနေလို့ကောင်းသွားပါတယ်ဒီလိုနဲ့ပဲအချိန်တွေကုန်လုံးလို့ဆောင်းလေတွေတိုက်ခတ်လာပြီးတော့ရာသီဥတုကလည်းအေးလာပါပြီလေပြင်းတွေတိုက်တော့သူများပစ္စည်းတွေခုတ်ပြီးဆောက်ထားတဲ့ကာလူရဲ့အတိုင်ဟောင်းကြီးကလေတွေကိုလွင့်ပါသွားပါလေရောဒီတန်းကြောင့်ပဲသူတို့အတိုက်ကလုံးဝပျက်စီးသွားပါပြီကော်ရီနဲ့ကာလူတို့ခမနေစရာမရှိပဲဖြစ်သွားပြီးတော့ထိုင်ကုန်နေကြရတာပေါ့ကာလူရေကျမတို့ဘယ်လိုလုပ်ကြမလဲကျမတို့အတိုက်ကခဏလေးနဲ့ပျက်စီးသွားပြီဆောက်တွင်ကုန်းဖို့ကလည်းအဝေးကြီးလိုသေးတာကျမတို့တွေဘယ်လိုလုပ်ကြမလဲပူမနေစမ်းပါနဲ့ကော်ရီရဲ့ဟိုဘက်တော့ဒီမှာငါမိတ်ဆွေတကောင်ရှိတယ်တို့တွေသူ့စီကိုသွားကြတာပေါ့သူကငါတို့ကိုတေချာပေါလက်ခံလောက်မှာပါလေတိုက်နေတဲ့ကြားကပြန်တန်းရတာအရန်ခက်ခဲပေမဲ့ကြီးကဲမောင်နှံကမနေကြိုးစားပြီးတော့တစ်ဖက်တအုပ်စီကိုပြန်တန်းသွားကြပါတယ်တကိုင်းပေါ်မှာကျက်တူရဲ့တကောင်ကနားနေတာကိုတွေ့တော့ကာလူနဲ့ကော်ရီကအနားကိုကတ်သွားလိုက်ပါတယ်ကိုကျက်တူရဲ့ဒီတအုပ်ထဲမှာနေတဲ့ခိုးကဘယ်နောက်မှာလဲသူကကြောက်တငယ်ချင်းမှာအဲ့ဒါဒီဆောင်းလေးတွင်လုံးသူ့အိမ်မှာသွားနေမလို့လေစိတ်မကောင်းပါဘူးကာလူရမင်းတငယ်ချင်းခိုးကလွန်ခီရီတလားလောက်ကလေးရောက်ပူနွေးတဲ့တအုပ်ဘက်ကိုပြောင်းသွားပြီကွာခိုးတွေကအေးတဲ့တအုပ်မှာမနေနိုင်ကြဘူးလေဆောင်းရတဲ့ရောက်တာနဲ့အဲ့ဒီခိုးကသူ့ညီမရှိတဲ့တအုပ်စီကိုထွက်သွားပြီဒီစကားကိုကြတော့ကြီးကဲမောင်နှံကလေတကောင်မျက်နှာတကောင်ကြည့်ပြီးငိုကြပါလေရောစာကလေးဘဝကတော့ကလေးတွေနဲ့အတူသူ့အတိုက်ထဲမှာလုံလုံကြုံကြုံရှိနေပါတယ်ကောင်းခင်ကနေနှိပ်ပွင့်ဖြူဖြူလေးတွေကလည်းဂွန်းစာလေးတွေလိုကြာဆင်းနေပါပြီဒါပေမဲ့ဝဝတို့သားမီးတွေကတော့တေးရွက်အတိုက်လေးတွေမှာနွေနွေထွေထွေရှိနေတော့ဘာမှပူစရာမလိုတော့ဘူးပေါ့ရှည်သားခိုးတဲ့ကြီးကဲမောင်နှံကတော့တစ်ပင်အောက်မှာထိုင်ပြီးသူတို့ရဲ့လူရဲ့အမားတွေအတွက်ပြန်လေပြီးတော့ပေးဆက်ကြတာပေါ့ကွယ်တငယ်ချင်းလေးတို့ရေဒီပုံပြင်လေးကနေရတဲ့တင်ငယ်စာကတော့သူတစ်ပါးကိုဒုက္ခပေးရင်အဆုံးသတ်မှာကိုယ်တိုင်ပဲဒုက္ခပြန်ရောက်တတ်တယ်ဆိုတာကိုသိရှိသွားလိမ့်မယ်လို့မျှော်လင့်မိပါတယ်နော်အခုပြောပြခဲ့တဲ့ပုံပြင်လေးကိုကြိုက်နေတတ်တယ်ဆိုရင်တော့လိုက်လေးပေးသွားဖို့မမေ့ပါနဲ့နော်ပုံပြင်လေးကနေတင်ငယ်စာတစ်ခုကိုရရှိခဲ့မယ်ဆိုရင်channel လေးကို subscribe လေးလုပ်သွားပါနော်အခုလိုစိတ်ဝင်စားစရာကောင်းတဲ့ပုံပြင်တွေကိုနောက်ထပ်တင်ဆက်ပေးအောင်ပါမလို့ကြည့်ရှုဖို့အတွက်ဖိတ်ခေါ်လိုက်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်ခိုးယူတတ်တဲ့ကြီးကမ်းမိုက်အားလုံးပဲမင်္ဂလာပါရှင်
ငက်ကလေးတို့ရဲ့ Skybus Story ကာတွန်း channel လေးကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်။ငက်ကလေးများရဲ့စိတ်ဝင်စားစရာကာတွန်းလေးတွေကိုနေ့စဉ်တင်ဆက်ပေးမှာမလို့ subscribe လေးနှိပ်ပြီးတော့အားပေးခဲ့ပါဦးနော်။ဒါဆိုရင်တော့ဇလန်လေးကိုဆက်လိုက်ကြရအောင်ပါ။ကျတူရဲ့လေးကေရီရဲ့ဥယျာဉ်ထဲမှာစပြေသီးတွေကအများကြီးသီးနေခဲ့ပါတယ်။အဲဒါကိုကြီးကန်းကလူကမျက်စိကျနေခဲ့တာပေါ့။ဂီရီစီမှာစပြေသီးတွေအများကြီးပဲ။ငါရဲ့စားချိန်စိတ်ကိုထိလို့မရတော့ဘူး။ငါစားကလေးမလေးရင်းနီကိုစပြေသီးတွေသွားခုဖို့စီယုံရမယ်။ဒါမှဖမ်းမိရင်လေနှစ်ယောက်ဆိုတော့အဖော်ရမယ်။ဒီလိုနဲ့ကာလူကရင်းနီစီကိုထွက်လာခဲ့ပါတယ်။ရင်းနီနေပြီးသွားမလို့လေ။လေခွေးထဲမှာလေစပားတွေကရိမ့်နေပြီလို့ကြားတယ်။အဲ့ဒါကြောင့်အစာသွားရှာမလို့ပါ။နေစပြေသီးမစားချင်ဘူးလား။မြေဟူဘက်ကမ်းမှာစပြေသီးတွေအများကြီးသီးနေတာငါမြင်ခဲ့တယ်။ငါတို့အတူတူသွားစားရအောင်။ရင်းနီကကာလူရဲ့စကားကိုကြားတော့ဝမ်းသာသွားပါတယ်။ဟေးဟုတ်လား။ဒါပေမဲ့အဲ့ဒီရှိရင်ဘယ်လိုလုပ်မလဲ။ဘာမှဖြစ်ပါဘူး။ငါနဲ့အတူလိုက်ခဲ့။ဒီလိုနဲ့ရင်းနီကလည်းကာလူစကားကိုယုံပြီးတော့သူခေါ်ရင်းနောက်ကိုလိုက်သွားတာပေါ့။မြေတစ်ဖက်ကန်းကိုကြော်လွန်ပြီးတဲ့အခါကာလူပြောတဲ့စပြစ်ခင်းလေးကိုရောက်လာပါတယ်။ရင်းနီငါပြောတာကိုတေချာနားထောင်ပါဒီစပြေခင်းမှာဂီရီဆိုတဲ့ကြက်တူရဲတကောင်ရှိတယ်သူကဒီစပြေခင်းရဲ့ပိုင်ရှင်ပဲငါကစပြေသီးတွေကိုအရင်စားမယ်နေရငါ့ကိုကင်းဆောင်ပေးပါကြက်တူရဲရောက်လာရင်ငါ့ကိုလှမ်းအောင်လိုက်ငါစားပြီးတဲ့အခါကျရင်လေနင်းကိုတလေကင်းဆောင်ပေးမယ်ဟာဒီအကြောင်းကိုဘာလို့အခုမှပြောရတာလဲပိုင်ရှင်ရှိတဲ့ပစ္စည်းကိုခွေးယူတာကမကောင်းတဲ့လောက်ရပဲငါမစားတော့ဘူးနေပါသာစားချင်ရင်စားမစားချင်ရင်ငါကတော့စားမှာပဲအဲ့ဒီလိုပြောပြီးတော့ကာလူကစပြေသီးတွေကိုအားရပါရစားပါတယ်ခဏကြာမှတော့ကျက်တူရဲ့ဂယ်ရီကလက်ထဲမှာဒုတ်တချောင်းကင်ပြီးတော့ပြန်လာတာကိုရေနီကမြင်လိုက်ရပါတယ်ကာလူဟိုမှာနင်းပြောတဲ့ကျက်တူရဲလာနေပြီငါတို့အမြန်ထွက်ပြေးရအောင်ကာလူကရေနီရဲ့စကားကိုနားမထောင်ပဲအစားကိုသာတေးချီမဲကြီးစားနေခဲ့ပါတယ်ကျတူရဲကတဖြည်းဖြည်းနီးလာတော့ရင်းနီကလည်းကြောက်ပြီးတော့တိရွက်တွေကြားမှာပုံနေတာပေါ့ဂီရီကစပြေသီးတွေကိုခိုးစားနေတဲ့ကာလူကိုမြင်တဲ့အခါမှာဒုံးနဲ့ရိုက်ပါတယ်နေရတခိုးပဲငါစပြေသီးတွေကိုငါမသိပဲခိုးစားနေတယ်ဒီနေရာကိုငါတယောက်ထဲလာတာမဟုတ်ဘူးငါနဲ့အတူစားကလေးတွေနေပါတယ်သူ့ကိုပါဒုံးနဲ့ရိုက်တဲ့နေရင်းနီကသူ့နာမည်ကိုပြောတန်ကြားတဲ့အခါတိရွက်တွေကြားထဲကနေထွက်လာပါတယ်သူ့စကားတွေကိုမယုံပါနဲ့သူကငါ့ကိုလိမ်ပြီးတော့ဒီနေရာကိုခေါ်လာခဲ့တာနေစပြည့်သီးတွေကိုငါမစားပါဘူးငါ့ကိုဘာမှလာပြီးတော့ရှင်းပြမနေနဲ့အခုပဲတိရွက်နောက်မှာနေပုံးနေတာကိုငါတွေ့ခဲ့ပြီလေဂေရီကရေနီရှင်းပြတာကိုလက်မခံပဲရေနီကိုပါဒုံးနဲ့ရိုက်ပြီးတော့သူတို့နှစ်ယောက်ကိုအဲ့ဒီနေရာကနေမောင်းထုတ်လိုက်တာပေါ့နေကအရင်ကြောက်ဖို့ကောင်းတာပဲကာလူဒီနေ့နေလုံးလိုက်တဲ့လောက်ရက်ကဘယ်လောက်ထိဆိုးရဆိုတာသိလားတော်ပြီအခုချိန်ကစပြီးတော့နင်းနဲ့ငါနဲ့တငယ်ချင်းမဟုတ်တော့ဘူးနေကအရင်တုံးတာပဲနေကိုငါနဲ့အတူတူအရက်ခင်ရဖို့အတွက်ခေါ်သွားခဲ့တာနေမသိဘူးလားကာလူကအိမ်ပြန်သွားကဘိုက်ပြစ်နေတော့အိမ်ပြောသွားတာပေါ့စောက်ကလေးတွေနေကတော့အစာရှာဖို့အတွက်သွားရပြန်ပါတယ်ပြီးတော့သူကကာလူကိုလက်စားချေဖို့ဆုံးဖြတ်ထားပါတယ်ဒီနေ့မှာတော့ရင်းနီကလေးရုံထံကိုသွားပြီးအခုလိုပြောလိုက်ပါတယ်ပြောင်းကင်းထဲမှာညနေတိုင်းပြောင်းဖူးတွေခိုးစားနေတဲ့ကြီးကဲတကောင်ရှိတယ်ဟေးဟုတ်လားအဲ့ဒီကြီးကဲကဘာတူလဲငါ့ကိုသူ့စီကိုခေါ်သွားပေးနိုင်မလားရတယ်ငါပြမယ်သူ့ကိုနေကြိုက်တယ်လို့အပြစ်ပေးလို့ရတယ်ငါမသိတယ်လို့နေပေးမယ်ဟုတ်ပြီနေသူ့ကိုဖမ်းဖို့ငါ့ကိုကူညီပေးပါရင်းနီငါနေကိုစုချမယ်ရင်းနီကလေသူ့အကြံစီအောင်မြင်တော့မယ်ဆိုပြီးတော့အိမ်ကိုပြန်သွားတာပေါ့တစ်ဖက်မှာလေကာလူကကာဖီရေမြင်မြဲလို့ပါငါတို့ငှက်ကပဲသွားဖို့နောက်ကျနေမယ်အဲ့ဒီမှာအရသာရှိတဲ့ဟီးလီယာတွေသွားစားကြမယ်ကာလူရေအဲ့ဒီကပွဲကမသိကြပါဘူးကျမကဒီနေ့ပြောင်းဖူးစားချင်နေတာကျမကိုပြောင်းဖူးလေးရှာပြီးတော့ကျွေးပါလားငါမိမကပြောင်းဖူးစားချင်တာလားဖြစ်စေရမှာပေါ့အဲ့ဒီအချိန်မှာပဲရေနီကလည်းကာလူကိုလိုက်ရှာနေပါတယ်ကာလူနေကောက်ပွဲမသွားဘူးလားငါလေးသွားချင်တာပေါ့
နေငါ့ကိုကာပွေးစီကိုခေါ်သွားပေးပါလားနေကငါ့အပေါ်မှာမကောင်းခဲ့ဘူးဆိုပေမဲ့တငယ်ချင်းတန်ရုံးစီလက်ကြံလေးနဲ့နေကိုခေါ်သွားပေးပါမယ်အဲ့ဒါဆိုခဏဆောင်ဦးနော်ငါရဲ့မိမကိုသွားခေါ်လိုက်အောင်မေအေးပါမြန်မြန်ပြန်လာခဲ့နော်ငါဒီမှာပဲစောင့်နေမယ်ကာလူနဲ့ဂါဖီရောရောက်လာတဲ့အခါရေနီကသူတို့ကိုငှက်ကပွဲကိုခေါ်မသွားပဲပြောင်ဖူးခင်းစီကိုခေါ်သွားခဲ့ပါတယ်ကြီးမာရီပြောင်ဖူးခင်းကိုမြင်သွားတဲ့အခါကြီးကလေးများကလေအရန်ကိုဝမ်းသာသွားတာပေါ့ငါတို့ကိုကာပွေးကိုခေါ်သွားမယ်လို့ပြောပြီးတော့ဘာဖြစ်လို့ဒီနေရာကိုခေါ်လာတာလဲဟုတ်တယ်လေကာပွေးကဒီပြောင်ဖူးခင်းနဲ့မှကျင်းပါမှာဟာဒီလောက်ကြီးတဲ့ပြောင်ဖူးတွေကိုတခါမှမတွေ့ဘူးကြီးကနှကောင်ကလေရီနီစကားကိုယုံပြီးတော့ကြီးမာရီပြောင်ဖူးတွေကိုအငန်မရစားတောက်နေကြပါတယ်အဲ့ဒီအချိန်မှာပဲလင်းယုံကတခုကြီးကန်းကိုဖန်ဖို့အတွက်ဒေါက်တာချောင်းကိုကိုင်းကရောက်လာပါတယ်တခုတွေမိပြီကွာမင်းတို့ကိုအလို့ပေးမယ်လို့မထင်နဲ့ကျွန်တော်တို့ကိုမဖမ်းပါနဲ့ရေနီကကျွန်တော်တို့ကိုခေါ်လာပေးတာပါနေတို့ရဲ့ပြဿနာကိုငါ့ကိုဆွေးမထည့်ပါနဲ့ငါဘာမှမသိဘူးရေနီကသူ့ကိုလက်စားချိပြီးဆိုတာကိုကာလူကကောင်းကောင်းကြီးသိလိုက်ပါတယ်လင်းယုံကလည်းသူ့ပြောင်းဖူးခင်းတွေကိုအမြဲတမ်းလာခိုးနေတဲ့တခုတွေကိုလုံးဝအလို့မပေးပဲရိုက်ဖို့လှုပ်လိုက်ပါတယ်အမလီကြောက်ပါပြီနောက်တစ်ခါဒီလိုမလုပ်တော့ပါဘူးနေရဲ့ကုသိုလ်ရဲ့အားလုံးကိုမျိုးစေ့ချထားသလိုပဲနေကိုယ်တိုင်ရေသိမ်းရလိမ့်မယ်ရေနီကအဲ့ဒီလိုပြောပြီးတော့အဲ့ဒီနေရာကနေထွက်သွားကထူးနီယာစပြီးတော့ကြီးကလေးများနဲ့လုံးဝမပတ်သက်တော့ပါဘူးချစ်စရာတငယ်ချင်းတို့ရဲ့ကိုယ့်ရဲ့ကြောတွေသူတစ်ပါးကိုကြောက်ချတယ်ဆိုတာမကောင်းတဲ့လုပ်ရနော်အဲ့ဒီလိုမကောင်းတဲ့လုပ်ရက်တွေကိုလုပ်တဲ့သူတွေကတနေ့နေ့တစ်ချိန်ချိန်မှာမကောင်းမှုရဲ့အကျိုးကိုပြန်ပြီးတော့ခံစားရတယ်ဆိုတာကိုတငယ်ချင်းတို့ကမမေ့လိုက်ပါနဲ့နော်အခုပြောပြခဲ့တဲ့ပုံပြင်လေးကိုစိုက်နေတတ်တယ်ဆိုရင်တော့လိုက်လေးပေးသွားဖို့မမေ့ပါနဲ့နော်ပုံပြင်လေးကနေသင်ခန်းစာတစ်ခုကိုရရှိခဲ့မယ်ဆိုရင် channel လေးကို subscribe လေးလုပ်သွားပါနော်အခုလိုစိတ်ဝင်စားစရာကောင်းတဲ့ပုံပြင်တွေကိုနောက်ထပ်တင်ဆက်ပေးအောင်ပါမလို့ကြည့်ရှုဖို့အတွက်ဖိတ်ခေါ်လိုက်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်တငယ်ချင်းရဲ့တန်ဖိုးအားလုံးပဲမင်္ဂလာပါရှင်ငှက်ကလေးတို့ရဲ့ Skybus Story Channel လေးကနေပြီးတော့ပြန်လေးကြိုဆိုလိုက်ပါတယ်ငှက်ကလေးများရဲ့စိတ်ဝင်စားစရာကာတွန်းလေးတွေကိုနေ့စဉ်တင်ဆက်ပေးမှာမလို့ channel လေးကို subscribe လေးနေပြီးတော့အားပေးခဲ့ပါအောင်နော်ဒါဆိုရင်တော့ဇာတ်လမ်းလေးကိုဆက်လိုက်ကြရအောင်ပါတတော်လုံးမှာရှိတဲ့အလှပဆောင်ဆိုတဲ့နေရာကိုကြီးကန်းတက်လေးကလူကအပိုင်သိမ်းထားတယ်မြေကန်တစ်ဘေးမှာရှိတဲ့တော်ရဲ့အမြင့်ဆုံးတစ်ပင်ပေါ်မှာသူ့ရဲ့အတိုက်ကိုဆောက်ပြီးတော့ပေါ့တခြားငှက်တစ်ကောင်ကသူ့ကိုနားမနေဖို့ရောက်လာတာနဲ့သူကဒုက္ခပေးပြီးတော့မောင်းထုတ်လိရှိပါတယ်ဒီမှာမလကာပင်ပေါ်မှာအတိုက်ဆောက်ပြီးနေမယ်ဆိုရင်ငါအတွက်အရန်ဆင်ပြေမှာပဲနေစရာနေရာလေးရမယ်စားဖို့အတွက်မလကာသီးတွေလေးရမယ်ကျက်တူရွေးလေးဂယ်ရီကအဲ့ဒီလိုတွေးလိုက်ပြီးကာလုံနေထိုင်တဲ့တစ်ပင်ဒီကမလကာပင်ပေါ်မှာအတိုက်ဆောက်ဖို့အတွက်တစ်ကိုင်း6တွေမြက်6တွေနဲ့ကောက်ရိုးတွေကိုတော်တီကနေသွားသိနေပါတယ်ကျက်တူရွေးလေးဂယ်ရီအဲ့ဒီလိုအလုပ်ရှုံနေတာကိုကြီးကန်းတဲ့ကာလူကတစ်ကိုင်းတစ်ခုပေါ်ကနေစောင့်ကြည့်နေခဲ့တာပေါ့ဒီကျက်တူရွေးစုပ်ကဒီနေရာမှာအတိုက်ဆောက်ဖို့ပြင်နေရပဲမင်းကဒီလိုဆိုတော့လေငါကမောင်းထုတ်ရသေးတာပေါ့ကာလူကဒေါသတကြီးနဲ့ပြန်တန်းလာပြီးဂီရီအတိုက်ဆောက်လုပ်နေတဲ့မာလကာပင်ပေါ်ကိုသွားခဲ့ပါတယ်ဟေးကျက်တူရဲစုပ်မင်းရဲ့အသုံးမဝင်တဲ့အမိုက်တွေကိုယူပြီးဒီနေရာကနေအမြဲဆုံးထွက်သွားလိုက်ပါဒီအနီးနားမှာရှိတဲ့တစ်ပင်တွေအားလုံးကငါပိုင်နဲ့ပဲဒီနေရာမှာဘေးငှက်မှနေလို့မရဘူးကွာဟဲ့ကြီးကန်းနဲ့ရဲ့ကျွန်တော်ဒီမှာအတိုက်ဆောက်တာတဝက်တောင်ပြီးတော့မယ်ကျွန်တော်ဒီမှာနေပြီးခမ ्या ရဲ့အလုပ်တွေအားလုံးကိုကုလုပ်ပေးပါမယ်ခမ ्या ရဲ့ခြေထောက်တွေကိုလည်းနှိပ်ပေးမယ်လေကျုပ်ကိုဒီမှာနေခွင့်ပြုပါဗျာဒါတွေကိုပြောနေလေဘာမှအကျိုးထူးလာမှာမဟုတ်ဘူးဒီနေရာကနေအမြန်ဆုံးထွက်သွားလိုက်တာကအကောင်းဆုံးပဲကြီးကန်းတဲ့ကလူကအဲ့ဒီလိုပြောပြီးတော့ဂယ်ရီရဲ့ဆောက်လက်စားအတိုက်တစ်ဝက်ကိုမြေကြီးပေါ်ကိုပြစ်ချလိုက်ပါတယ်ကျက်တူရဲ့လေဂယ်ရီကလည်းစိတ်မကောင်းဖြစ်ပြီးတော့ငိုတော့တာပေါ့ကြီးကန်းမေကငါအတိုက်ကိုဖျက်ဆီးပစ်လိုက်ပြီမင်းကရှိကနေအမြန်ထွက်သွားမှာလားမင်းအတိုက်ကိုကန်ချသလိုမင်းတို့ပါကန်ချလိုက်ရမှာလား
ကာလူရဲ့ဒေါသတကြီးပြောကြားချက်ကြောင့်ဂေရီကလည်းကြောက်လန့်ပြီးတော့အဲ့ဒီနေရာကနေထွက်ပြေးသွားတာပေါ့ဂေရီထွက်သွားတော့ကာလူကလည်းသူ့ရဲ့အတိုက်ထဲမှာပဲအေးစစ်စစ်လေးလျောင်းပြီးတော့အနားယူနေလိုက်ပါတယ်ရီနီရဲ့မနေ့ကလေးကအစာလိုက်ရှာနေအောင်တနေ့လုံးအဆင်မပြေသေးပါဘူးဟုတ်လားလူကငါတင်ကြတာကတော့ဒီအနီးနားတစ်ဝိုက်မှာအနိုင်ကျင့်နေတဲ့ကြီးကန်းစိုးတကောင်ရှိတယ်တဲ့သူ့စီမှာအသီးတွေရှိတယ်လို့ငါကြားတယ်အစာတွေအားလုံးသူတယောက်တည်းအပိုင်သိမ်းထားလို့ဘယ်ရမလဲသူ့စီကနေငါတို့ရာတင်ရထိုက်တာကိုတွားယူရမယ်ခွန်မလေးခါတို့နဲ့စာကလေးမလေးရင်းနီတို့ကကာလူစီကအစာတွေကိုယူဖို့အတွက်ထွက်လာခဲ့ကြပါတယ်ကြည်ကံကအိပ်ပျော်နေတဲ့ရင်းနီငါတို့အသီးတွေကိုမြင်မြန်ခူးသွားရအောင်ကောင်းတယ်ဒီပမေသတိတော်ထားနော်ကြည်ကံနိုးလာရင်ငါတို့ကိုပြဿနာရှာလိမ့်မယ်ငှက်ကလေးတစ်ကောင်ကသူတို့ကြိုက်တဲ့အသီးတွေကိုစိတ်ကြိုက်ရွေးချယ်လိုက်ပါတယ်သူတို့သီးတွေခူးနေကြတော့မှပဲကာလူကအိယာကနေနိုးလာပြီးတော့ဟမ်ခိုးနဲ့စားကလေးပါလားငါပိုင်းတဲ့အသီးတွေကိုလာပြီးတော့ခိုးနေကြတာပဲဒီနေရာကနေအမြန်ထွက်သွားကြစမ်းအကိုကြီးကကျမတို့လေဒီတော်တွေကငှက်တွေပါပဲဒီတော့မှရှိတဲ့အစာတွေအားလုံးကိုအတူတူမျှဝေစားတော့ရမယ်မဟုတ်ဘူးလားရီနီပြောတာဟုတ်တယ်ဒါကမင်းတယောက်တည်းပိုင်တာမဟုတ်ဘူးတော်ထဲမှာရှိတဲ့ငှက်တွေအားလုံးပိုင်နေမင်းတို့တယောက်ကငါကောက်ကောက်ပြောနေတာကိုနားမလည်ဘူးပဲကာလူကရီနီနဲ့ခါရူတို့ကိုတိုက်ခိုက်ပြီးတော့မောင်းထုတ်ပါတယ်ကာလူရဲ့၆လမ်းမှုကြောင့်ရီနီနဲ့ခါရူကလည်းလန့်ပြီးတော့ထွက်ပြေးရတာပေါ့သူတို့ခူးထားတဲ့အသီးတွေကိုလည်းလမ်းမှာပြစ်ချထားခဲ့ရပါတယ်ငှက်ငတုံးတကောင်ကာလူရဲ့ဒေါသကိုမခံနိုင်ပဲထွက်ပြေးရပြီကွာအမလီမော်လိုက်တာတော့မနေ့အသက်လူပြီးတော့ပြေးလာခဲ့ရတယ်အဲ့ဒီကြီးကတနေ့ကျရင်နောက်တရလိမ့်မယ်အစာတွေအားလုံးကိုတယောက်တည်းအပိုင်စီထားပြီးနောက်ဆုံးတော်တဲ့မှာတကောင်လေးသေးရလိမ့်မယ်အဲ့ဒီခါကျရင်သူ့ကိုကေတင်မဲ့သူရှိမှာမဟုတ်တော့ဘူးတညမှာတော့လေပြင်းတွေတိုက်ခဲ့ပြီးမိုးတွေကတီးထန်စွာရွာသွန်းလာခဲ့ပါတယ်ကာလူကမိုးရရန်ရွာနေတာတောင်သူ့ရဲ့အသက်ကိုမစွန့်ခွာနိုင်လို့မိုးရေထဲမှာတကယ်လုံးဆူရွှဲပြီးတော့အဖျားတက်လာတာပေါ့အဲ့ဒီလိုနဲ့တညလုံးမိုးရေထဲမှာပဲနေထိုင်ခဲ့ရတယ်မနဲ့မိုးလင်းလို့ရာသီဥတုပြန်လေကြည်လင်လာတဲ့အခါတခြားကြီးကတကောင်ကကာလူရဲ့အတိုက်နာကိုပြန်လာရင်အတိုက်ထဲမှာအဖျားတက်နေတဲ့ကာလူကိုမြင်လိုက်ပါတယ်ကျုပ်ကိုကေပေါင်းဗျာကျုပ်အရင်နေမကောင်းဖြစ်နေလို့ပါဟင်ငါကဒီနေရာကိုမျက်စိလေးလမ်းမလာခဲ့တာကာလူကသူ့ပိုင်နဲ့ကိုလာတဲ့ငှက်တွေအားလုံးကိုရိုက်ထုတ်တတ်တယ်ငါသူ့နာကိုသွားလို့မဖြစ်ဘူးကြီးကံကအဲ့ဒီလိုတွေးပြီးတော့ကာလူကူညီတောင်းနေတာကိုမသိချင်အောင်ဆောင်ကထွက်သွားပါတယ်အိုးချလိုက်တာတကူလုံးလေကြိုက်ခင်းနေတာပဲငါ့ကိုတယောက်ယောက်ကေတင်ပါအောင်အဲ့ဒီအချိန်ကျက်တူရဲ့ကလေးဂေရီကအဲ့ဒီနာကိုရောက်လာပါတယ်ငါနေမကောင်းလို့ငါ့ကိုကူပါအောင်ဂေရီဟင်အချစ်မကောင်းတဲ့ကာလူဘာဖြစ်နေရလဲတငယ်ချင်းငါရန်အဖျားတက်နေတယ်ငါ့ကိုဆေးယူလာပေးလို့ရမလားနေရငါအသက်ကိုဖျက်ဆီးခဲ့တယ်ငါနေ့ကိုတောင်းပန်ခဲ့ပေမဲ့နေရငါ့ကိုထပ်ပြီးတော့တိုက်ခိုက်တယ်အဲ့ဒါကြောင့်ငါနေ့ကိုမကူညီနိုင်ဘူးကျက်တူရဲ့လေဂေရီကအဲ့ဒီလိုပြောပြီးတော့ရေနီစီကိုအမြန်ဆုံးပြန်ထွက်သွားပါတယ်ရေနီရဲ့ကာလူရဲ့နေမကောင်းဖြစ်နေတယ်သူအကြကြီးအသက်ရှင်တော့မှာမဟုတ်ဘူးဟင်ကာလူဘာဖြစ်လို့လဲဟိုတနေ့ကမိုးရမ်းရွာတော့သူကအသက်ကိုမစွန့်ခွာပဲတညလုံးမိုးရေဆိုခံခဲ့တာလေအခုအရန်ဖျားနေတယ်ဒါပေမဲ့သူ့ကိုဘယ်သူမှမကူညီကြအောင်မနေ့ကငါ့ကိုကူညီတောင်းတော့ငါတို့ကိုအနိုင်ကျင့်တဲ့အတွက်သူ့ကိုမကူညီခဲ့ဘူးဂေရီတစုံတစ်ယောက်ကဘလောက်ပဲအကျင့်မကောင်းပါစေသူကြောင့်ကိုယ့်ရဲ့ကောင်းတဲ့အကျင့်ကိုမဖျက်ဆီးသင့်ဘူးစာကလေးမလေးရင်းဒီကကာလူရဲ့အကြောင်းကိုဆရာဝန်သင်ငန်းစီကိုတွားပြောပြပြီးတော့ဆေးယူလာခဲ့ပါတယ်ကာလူထပါအောင်ကျမရှင်အတွက်ဆေးယူလာတယ်ဟင်စာကလေးမင်းယူလာတဲ့ဆေးကအရန်ခါတယ်ဒီပေမဲ့ဒီဆေးကိုတောင်းမှရှင်အသက်ရှင်နိုင်မှာရင်းနီကအဲ့ဒီလိုပြောပြီးတော့ကာလူရဲ့ပါးစပ်ထဲကိုဆေးထည့်လိုက်တာပေါ့ဆေးတောက်ပြီးတာနဲ့ကာလူကချက်ချင်းနေကောင်းလာပါတယ်မင်းငါ့ကိုကူညီပေးတဲ့အတွက်ကျေးဇူးတင်ပါတယ်ကာလူ
တက်ရှိတိုင်းအတွက်အပေါင်းအသင်းဆိုတာအရေးကြီးတယ်ရှေ့မှာအကောင်းဆုံးနေရာရှိတယ်အသီးတွေလည်းအများကြီးရှိတယ်ဒါပေမဲ့အဲ့ဒီအရာတွေကရှေ့အသက်ကိုမကယ်တင်နိုင်ရှေ့အသက်ကိုကယ်တင်နိုင်တာကရှေ့ပတ်ဝန်းကျင်ကမိတ်ဆွေတွေပဲအဲ့ဒီနောက်မှာတော့ကာလူကသူ့ရဲ့အမားတွေအတွက်တခြားငှက်ကလေးတွေအားလုံးကိုတောင်းပန်ခဲ့ပါတယ်ပြီးတော့သူ့ရဲ့အိမ်သားမှာပဲတခြားငှက်ကလေးတွေကိုအတိုက်ဆောက်လုပ်ခွင့်ပေးပါတယ်အဲ့ဒီအချိန်ကစပြီးအားလုံးကအတူတကွပျော်ရွှင်စွာနေထိုင်ကြတာပေါ့ကွယ်ချစ်စရာတငယ်ချင်းတို့ရဲ့ဒီပုံပြင်လေးကနေပြီးတော့လူတိုင်းအတွက်တငယ်ချင်းမိတ်ဆွေအပေါင်းအသင်းတွေကဘယ်လောက်ထိအရေးကြီးတယ်ဆိုတာကိုသိရှိသွားကြမယ်လို့ထင်ပါတယ်ဒါကြောင့်တငယ်ချင်းတို့ကလည်းကို့မှာရှိတဲ့တငယ်ချင်းတွေကိုတန်ဖိုးထားကြရမယ်နော်အခုပြောပြခဲ့တဲ့ပုံပြင်လေးကိုကြိုက်နေတတ်တယ်ဆိုရင်တော့လိုက်လေးပေးသွားဖို့မမေ့ပါနဲ့နော်ပုံပြင်လေးကနေသင်ခန်းစာတစ်ခုကိုရရှိခဲ့မယ်ဆိုရင် channel လေးကို subscribe လေးလုပ်သွားပါနော်အခုလိုစိတ်ဝင်စားစရာကောင်းတဲ့ပုံပြင်တွေကိုနောက်ထပ်တင်ဆက်ပေးအောင်ပါမလို့ကြည့်ရှုဖို့အတွက်ဖိတ်ခေါ်လိုက်ပါရစေအားလုံးကိုကျေးဇူးတင်ပါတယ်ရှင်ဖော်စပြစ်ပင်အားလုံးပဲမင်္ဂလာပါရှင်ငှက်ကလေးတို့ရဲ့ Sky Max Story ကာတွန်း channel လေးကနေပြီးတော့ပြန်လေးကြိုဆိုလိုက်ပါရစေငှက်ကလေးများရဲ့စိတ်ဝင်စားစရာကာတွန်းလေးတွေကိုနေ့စဉ်တင်ဆက်ပေးမှာမလို့ subscribe လေးနှိပ်ပြီးတော့အားပေးခဲ့ပါဦးနော်ဒါဆိုရင်တော့ဇာတ်လမ်းလေးကိုစလိုက်ကြရအောင်ပါစာကလေးမလေးတွေကသူ့ရဲ့အိမ်ခေါင်မိုးပေါ်မှာစပြစ်ပင်တွေအများကြီးစိုက်ပျိုးထားပါတယ်အခုဆိုရင်အဲ့ဒီစပြစ်ပင်တွေကနေကြီးမားပြီးတော့လက်ဆက်တဲ့စပြစ်သီးတွေအများကြီးသီးနေပြီပေါ့ရင်းနီရဲ့စပြစ်သီးတွေကအရန်ချို့ပါတယ်ရင်းနီကစိတ်သဘောထားကောင်းတဲ့ငှက်ကလေးဆိုတော့သူများတွေကိုအမြဲတမ်းကူညီလေးရှိပါတယ်ရင်းနီငါသမီးလေးကစပြည့်သီးစားချင်တယ်လို့ပြောနေတယ်ငါ့ကိုစပြည့်သီးနေနေလောက်ပေးလို့ရမလားအကူညီတောင်းတဲ့အခါတိုင်းငါဘေးတော့ကညှင်းဖူးလို့လေနေ့ကလေးတွေအတွက်စပြည့်သီးတွေကိုငါကိုယ်တိုင်ခုပေးလိုက်မယ်ရင်းနီကဆက်ရက်ကလေးစူစီကိုစပြည့်သီးတစ်ခါခုပြီးတော့ပေးလိုက်ပါတယ်စူစီကလည်းစပြည့်သီးလေးတွေကိုကိုက်ချီပြီးတော့အိမ်ကိုပြန်သွားတာပေါ့ဒီနေ့မှာတော့ရင်းနီကသူ့ရဲ့သမီးလေးဒူနီနဲ့အတူဈေးဝယ်ထွက်လာကြပါတယ်။မေသမီးအုတ်ထုတ်အနီရောင်လေးလိုချင်နေ။ဝေးပေးမှာပေါ့သမီးလေးရဲ့ဆွေတာလေးဝေးပေးမယ်နော်။တာမီနှစ်ယောက်ကတောထဲမှာဈေးဝယ်နေကြတော့သူတို့အိမ်ကစပြေသီးတွေကိုကာလူတို့ကြီးကလေးများကလာပြီးတော့ခိုးယူနေပါတယ်။သူတို့လေးများကတောထဲမှာရှိတဲ့ထရိတ်ဆန်တွေအားလုံးကိုလိုက်ပြီးတော့အနိုင်ကျင့်နေတဲ့ကြီးကန်းစလီးမောင်နဲ့ပေါ့။သူတို့ဟာချင်းနောက်ကိုစီယူလာကြပြီးအဲ့ဒီချင်းနောက်ထဲမှာရင်းနီရဲ့စပြေသီးတွေအပြည့်ခိုးယူထားတာအပင်မှာတခုမှမရှိတော့ပါဘူး။ဂါဖီစပြေသီးတွေရရင်ဒီနေရာကနေအမြန်သွားရအောင်မကြခင်ဟိုစာကလေးမလေးပြန်လာတော့မယ်။သူပြန်လာတဲ့အခါသူ့ရဲ့စပြေသီးတွေမရှိတော့ရင်ငိုရမှာပဲ။ကြီးကလေးများကလည်းစပြေသီးတွေကိုယူပြီးတော့အဲ့ဒီနေရာကနေအမြန်ထွက်သွားတာပေါ့ရန်နီတို့သားမီးပြန်လာတဲ့အခါသူတို့ရဲ့စပြစ်ပင်ကိုတွေ့လိုက်ရပြီးအိုးသမီးရဲ့အမေတို့ရဲ့စပြစ်သီးတွေကမရှိတော့ပါလားတယောက်ယောက်ကလာပြီးတော့ခိုးယူသွားတာဖြစ်ရမယ်ဘသူပဲဖြစ်ဖြစ်စားကြိတ်လိုလာတောင်းရင်အမေကအမြဲတမ်းပေးပါတယ်အခုကဘလို့ဖြစ်ရတာလဲတခုကသမီးတို့အပြင်ထွက်သွားတာကိုစောင့်ကြည့်နေတာပဲဖြစ်ရမယ်သမီးတို့မရှိတာနဲ့စပြေသီးတွေကိုအကုန်ခိုးယူသွားတာတခုခုတော့မှားနေပြီဒီစပြေသီးတွေကိုတော်ရီကငှက်ကလေးတွေနဲ့အတူတူအမြဲတမ်းဝေးမျှစားနေကြပါရန်နီတို့သားမီးကလည်းစပြေသီးတွေပျောက်သွားတဲ့အချိန်တွေကိုအပြေရှာလို့မရခဲ့ပါဘူးမသမီးတို့ရဲ့စပြေသီးတွေကပြန်ပြီးတော့ပေါက်လာမှာလားနောက်နေ့ကျမှအမေတို့ထပ်ပြီးတော့စူးစမ်းကြည့်ကြတာပေါ့ဒါပေမဲ့အချိန်တော့ယူရလိမ့်မယ်စပြေသီးတွေကတနေ့မှတစ်ချိန်ပဲသီးတာတာမီးနှစ်ယောက်ကလည်းစိတ်ညစ်ညစ်နဲ့အိပ်ပျော်သွားကြပါတယ်ဒီနေ့မှာတော့ကြီးကန်းလိမ်မယားကကာလူဒီတောင်တွေကစပြေသီးတွေကိုအမေကိုလေးပေးရမယ်အိုးအကိုကိုလေးပေးချင်သေးတယ်ဒီလိုဆိုရင်အခုလိုညာဘက်သွားပေးလိုက်တာပိုကောင်းလိမ့်မယ်တော်ကြတခြားငှက်တွေမြင်ကုန်ရင်ငါတို့ခိုးထားတာကိုသိကုန်ကြလိမ့်မယ်ဒီလိုနဲ့ကာလူတို့ကစပြေသီးတွေကိုယူပြီးထွက်လာခဲ့ပါတယ်။သူများတွေမြင်မှဆိုလို့ညာတွင်ချင်းလောက်ကြတာပေါ့။ကာဖီကသူ့မေအိမ်ကိုသွားပြီးတော့
ကာလူကတော့သူ့အကိုအိမ်ကိုသွားခဲ့ပါတယ်။အမေကာလူကအလုပ်ကြိုးစားတယ်။သူစိုက်ထားတဲ့စပြည့်ပင်ကနေစပြည့်သီးတွေအများကြီးရတယ်။အခုလိုကြားရတာဝမ်းသာပါတယ်။ကာလူအလုပ်ကြိုးစားတယ်ဆိုတော့ကောင်းတာပေါ့။အရေးတုန်းကဆိုရင်တစ်ချိန်လုံးအိပ်ပေးအိပ်နေတာ။အခုကာလူကအဲ့ဒီလိုမဟုတ်တော့ဘူးအမေ။အလုပ်ကိုတေချာကြိုးစားပြီးတော့တခြားငှက်တွေကိုလည်းအစာတွေဝေငှပေးတယ်။တစ်ဖက်မှာလေကာလူကတော့ငါရဲ့စိုက်ခင်ကဒီနေ့စပြည့်သီးတွေအများကြီးရတယ်။ဒါကြောင့်မိသားစုတွေနဲ့တခြားငှက်တွေအတွက်လိုက်ပြီးတော့ဝေပေးနေတာအကိုလေးအများကြီးစားရအောင်ယူလာခဲ့ပါတယ်။အတော်ဘေးကာလူကငါစပြည့်သီးစားချင်နေတာကွာ။သူတို့တွေကအားလုံးကိုလိန်ညာခဲ့ပါတယ်။မနက်မိုးလေးတဲ့အခါရေနီအတိုက်ထီးကထွက်လာတော့မြင်လိုက်ရတဲ့မြင်ကွင်းကြောင့်အံ့ဩသွားပါတယ်။ဘာဖြစ်လို့လဲဆိုတော့မနေ့ကဘာလာဖြစ်နေခဲ့တဲ့သူ့ရဲ့စပြည့်ပင်တွေကအရင်ကလိုမျိုးစပြည့်သီးတွေကအများကြီးပြန်ရှိနေပါတယ်။သမီးလေးရေစုနီအပြင်ကိုအမြန်ထွက်ကြည့်ပါဦး။စုနီရောက်လာတဲ့အခါဟင်ဒါကဘလို့ဖြစ်ရတာလဲ။အရင်အံ့ဩဖို့ကောင်းတာပဲ။စပြည့်သီးတွေကငကောအတိုင်းပြန်ပြီးတော့ရှိနေပါလား။စိတ်မပူနဲ့ရင်းနီမင်းရဲ့စပြည့်သီးတွေကဘယ်တော့မှကုံဆုံးမှာမဟုတ်ဘူး။စပြည့်သီးတွေကိုခူးလိုက်တိုင်းနောက်ထပ်စပြည့်သီးတွေကအဆက်မပြတ်ထက်ပြီးတော့ပေါက်လာအောင်ပါပဲ။ငါကမော်စပြည့်ပင်မင်း။ဟင်မော်စပြည့်ပင်ဟုတ်လား။လောဘကြီးတဲ့ကြီးကန်းတွေကမင်းရဲ့စပြည့်သီးတွေကိုခိုးယူသွားခဲ့တာ။သူတို့ကဘာလို့အဲ့ဒီလိုလုပ်ရတာလဲ။သူတို့စားခြင်းလေကျမကပေးမှာပါ။ငါတခုတော့မှားခြင်းနဲ့ရင်းနီစပြည့်သီးတွေကိုအချိန်မရွေးခူးလို့ရတယ်။ဒါပေမဲ့လာပြည့်ညမှာတော့လုံးဝမခူးမိပါစေနဲ့။လာပြည့်ညမှာစပြည့်သီးခူးခဲ့မိရင်ခူးလိုက်တဲ့သူကကြောက်ရွံ့ဖြစ်သွားလိမ့်မယ်။ကောင်းပါပြီ။ကျမတတိထားပါမယ်။ကြီးကန်းတွေကတော့လူကြီးတွေကိုလိန်ညာပြောပြီးတော့မနေ့ရောက်လို့အိမ်ပြန်လာတဲ့အခါနေနေချာချိုင်အိပ်ပျော်သွားပါတယ်။နောက်တစ်နေ့မှာရေနီရဲ့စပြည့်ပင်ကိုထက်မှန်ကတွေ့လိုက်ရတဲ့အခါသူတို့နှစ်ယောက်စလုံးအယံအံ့ဩသွားကြပါတယ်။ကာလူဟိုမှာကြည့်စမ်းမနေ့ကကျမတို့အကုန်ခုခဲ့တာပါ။အခုစပြည့်သီးတွေကဘယ်ကနေပြန်ရောက်လာပါလဲ။အဲ့ဒါမော်စပြည့်ပင်ပဲဖြစ်ရမယ်။ထပ်ပြီးရှိနေတယ်ဆိုတော့လေထပ်ပြီးတော့ခိုးရမှာပေါ့ကွာ။ဟုတ်တယ်ကျမတို့ကတော့စပြည့်သီးတွေအမြဲတမ်းစားရရမယ်။ရေနီကတော့သူ့ရဲ့စပြည့်သီးတချို့ကိုခူပြီးတော့တငယ်ချင်းဖြစ်တဲ့ကျက်တူရဲ့လေဂယ်ရီကိုလက်ဆောင်လာပေးပါတယ်။မနေ့ကနေတော့အိမ်သားကဖြစ်သွားတော့နေရဲ့စပြည့်ပင်မှာစပြည့်သီးတွေကလုံးဝမရှိတော့ဘူး။အခုဘယ်ကနေထက်ရလာတာလဲ။ငါရဲ့စပြည့်ပင်ကတာမန်မဟုတ်ဘူး။အဲ့ဒါမော်စပြည့်ပင်ပဲ။ဟိုကြီးကလေးများကငါရဲ့စပြည့်သီးတွေအားလုံးကိုခိုးသွားကြတယ်လေ။ဒါပေမဲ့ဒီနေ့မနက်စပြည့်သီးတွေကပြန်ပြီးတော့ပေါက်နေတာပေါ့။ဂယ်ရီကလည်းဘာမှထမ်းမင်းမနေတော့ပဲရေနီယူလာတဲ့စပြည့်သီးတွေကိုမြည်ရင်ရှိတ်ရင်စားတော့လိုက်ပါတယ်။ဒီလိုနဲ့လာပြည့်ညကိုရောက်လာပါတယ်။သမီးလေးဒီနေ့ကလာပြည့်ညနော်စပြည့်သီးတွေကိုလုံးဝမခူးမိစေနဲ့။ဟောစပြည့်ပင်ကမှားထားတာမှတ်မိတယ်မဟုတ်လား။မှတ်မိပါတယ်မေမေ။သမီးစပြည့်ပင်နာကိုလုံးဝမသွားပါဘူး။ဒီလိုနဲ့သားမီးနှစ်ယောက်လေးအိယာဝင်ခဲ့တာပေါ့။ကာလူဒီအချိန်လောက်တော့ဟိုစားကလေးသားမီးအိတ်နေလောက်ပြီရှိသမျှစပြည့်သီးတွေအားလုံးခူးရင်မကောင်းလားပြီးရင်အရှင်ကလိုပဲမိသားစုတွေကိုလိုက်ပေးကြတာပေါ့ဟုတ်တယ်ဒီနေ့ကလာပြင်းညဆိုတော့အလင်းရောင်ကောင်းနေအခုပဲသွားကြရအောင်အဲ့ဒီကိုကြုံမသိတဲ့ကြီးကဲလေးများကချင်းနောက်ကိုစီယူပြီးတော့စပြည့်သီးတွေကိုခိုးဖို့ထွက်လာကြပါတယ်လာပြင်းညအလင်းရောင်ကိုအားပြုပြီးစပြည့်ပင်ရှိရာကိုတန်တန်မမလာခဲ့ကြတာပေါ့ဒါပေမဲ့အဲ့ဒီနေ့ညမှာစပြည့်သီးတွေကိုခူးလိုက်ရင်ဘာဖြစ်မလဲဆိုတာကိုသူတို့မသိကြပါဘူးဒီလိုနဲ့ရေနီတို့အရေးအခြေကိုအကေးခတ်ပြီးနောက်စပြည့်သီးတွေကိုစတင်ပြီးတော့ခူးပါတယ်ချင်းနောက်တွေထဲမှာစပြည့်သီးတွေအားလုံးပြည့်သွားတဲ့အချိန်သူတို့ရဲ့ခန္ဓာကိုယ်တွေကလုံးဝလှုပ်လို့မရတော့ပဲတောက်ပါရီအလေးရောက်တစ်ခုကထွက်ပေါ်လာကကြောက်ရွံ့တွေဖြစ်သွားပါတယ်။မော်စပြည့်ပင်ကတော့ကြီးကန်းတစ်ခုတွေကိုဒဏ်ခတ်လိုက်ပါပြီ။လောဘကြောင့်ချိန်စာတင်းကြရပြီပေါ့။ချစ်တငယ်ချင်းလေးတို့ရေ
ဒီပုံပြင်လေးကိုနားထောင်ပြီးတဲ့အခါမှာကြီးကက်လေးများလိုမျိုးသူတစ်ပါးပစ္စည်းကိုခိုးယူတာလုံးဝမလုပ်ရအောင်နော်စာကလေးသားမီးလိုမျိုးသူများတွေကိုလှူဒန်းဝင်ကားတာကိုပဲလုပ်ကြရမယ်နော်အခုပြောပြခဲ့တဲ့ပုံပြင်လေးကိုစိုက်နေတတ်တယ်ဆိုရင်တော့လိုက်လေပေးသွားဖို့မမေ့ပါနဲ့နော်ပုံပြင်လေးကနေသင်ခန်းစာတစ်ခုကိုရရှိခဲ့ပြီဆိုရင် channel လေးကို subscribe လေးလုပ်သွားပါနော်အခုလိုစိတ်ဝင်စားစရာကောင်းတဲ့ပုံပြင်တွေကိုနောက်ထပ်တင်ဆက်ပေးအောင်ပါမလို့ကြည့်ရှုဖို့အတွက်ဖိတ်ခေါ်လိုက်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်